မင်္ဂလာပါခင်ဗျာ။ဟောအစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီညတင်ဆက်ပေးမယ့်ပရာဒေါကဇာတ်လမ်းကတော့စာရေးသူမောင်ကိုလီအင်တရာရဲ့တရေတစ်ချက်ဤအထုပ်ပတ်ဒီဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။စာဦးကလာရဲ့တခုတော်မနက်ခင်းမှာနှင်းမကွယ်သေးတဲ့လေကွန်းကြီးထဲမှာအချိန်မီမှတ်ပေးခြင်းနိုင်မှုတော့ဒေါက်တာအုံးနဲ့နွားတချင်းက၆သွားထွန်ကြီးနဲ့လေထွန်ရင်းငင်နေကြတယ်ပြောရမယ်ဆိုရင်တော့ကျုပ်တို့သားဖာ၃ယောက်ပါကျုပ်တို့ညီကိုကအားဆိုင်ပြီးယုံနေအဖေကထွန်တုံးကိုထိမ့်ပြီးတယ်ကျုပ်တို့ညီကိုနှစ်ဦးကလည်းဒီကောစကံမှာပြိုင်ဆန်ရှားတဲ့လှုပ်သားကောင်းနေမလို့ခြေတစ်ချက်ကကန်ခါတစ်ချက်တုံပြီးတော့ယုံလိုက်တိုင်းအဖေရဲ့ထွန်အောက်ကလက်မိတွေကအလိမ့်လိုက်မှာထွက်သွားကြတယ်အဖေကပြောတယ်အခုမနဲ့ဒီလေကွက်ကိုအပေးထုံမဲ့တဲ့ဟဲ့စိတ်ချပါအဖေရဒီလေတစ်ခွက်လောက်ကိုအဖေရဲ့သားငတိုးနဲ့ငမောကအသက်တောင်ပြင်းပြင်းမရှိဘူးဗျဒီလိုနဲ့သားအဖ၃ယောက်မနာတဲ့ထွန်လိုက်တာနေတန်းတစ်ပြားရောက်တော့လေတစ်ခွက်လုံးအချစရာမကြအောင်ထုံပြီးသွားတယ်လေထုံပြီးတော့အမေကထမင်းတောင်းနဲ့ရောက်လာတယ်ဟဲ့ကိုမောင်ကျော်ဘလို့များထွန်လိုက်ပါလဲတော့ဟာလေကျုပ်သားတွေကိုမညာမတာခိုင်းရပြန်တယ်ဒီမနဲ့မပြီးတော့ဘောဘာဖြစ်သွားမှာမဟုတ်လို့လဲခလေးတွေကိုညံ့ညတတခိုင်းမှာတော့တကယ်တည်းမှာပဲယောမဲစိန်ကားတော့တော့ငါ့ကိုပြောပြန်ပြီမောနေတာကနင်းယောက်ကြမောင်ကျော်ပါဟဲ့နေသားတွေကအသက်တောင်ပြင်းပြင်းမရှိဘူးဟာလေတဝက်ကြတော့ခဏနားမယ်လို့တာနေသားနှစ်ကောင်ကလေတဘိုးကိုအဖြုတ်မခံဘူးရခွေးအတင်းကိုစွယုံနေလို့ပိုကြီးအိုမနဲ့မနှဲကိုနောက်ကနေလိုက်နေရတယ်ဟိုငါသားတွေကဒါဆိုတာပဲဟာအဖေထက်စိတ်ဆောင်တဲ့ကောင်းကြီးတွေအေးပါတော့ကျုပ်တို့လည်းဒီသားနှစ်ကောင်ရှိနေလို့သာပဲတကယ့်ကိုအားကိုးလောက်ပါလေအဲ့လိုအဖေနဲ့မေအချီချပြောတာကိုကြားတော့လေကျုပ်တို့ရင်ထဲမှာကြီးနှုတ်လိုက်တာအမောပြေပြီးတော့အားတွေလည်းလွလွတက်လာမိတယ်အဖေနဲ့မေကသူတို့သာခိုင်းမယ်ဆိုရင်တော့တဘိုးအောင်မှရင်းနှီးချမ်းကိုသွားသွားပါစေအသေးခံမိလောမှာပြီးတော့အဖေရောမိပါကျုပ်တို့အပေါ်မှာတားချင်းလို့ချက်ကြတယ်အရန်လဲခယူဆက်ကြတယ်ဘလောက်ကပြန်ရင်တားနှစ်ကောင်အတွက်ထမင်းရည်ခက်ဆက်ဆက်လေးကိုလောင်ပြင်းနဲ့ထည့်ပြီးတော့အမောပြေးတိုက်တယ်အဖေဆိုရင်တင်းကုတ်ထဲမှာကျုပ်တို့ညီကုံနဲ့တူအိတ်တယ်မှဲ့ချင်းရင်မတန်းရအောင်လို့မိအမြဲတမ်းဖို့ပေးတယ်အပူအေးညီညွတ်အောင်ညက်နေတိုင်းရေချိုးပေးတယ်အဖေကရေချိုးပေးချိန်မှာအမေကကျုပ်တို့ကိုမှတွေ့နေတဲ့မှဲ့တွေကိုဂယုတစိုက်ခွာပေးတယ်။အဲ့ဒါဒီနေ့ထိတစ်ခါမှမပြတ်ကွက်သေးဘူး။အစာတောက်တွဲဆိုရင်လေကျုပ်တို့သိကြိုက်တဲ့ဘဲစာမျက်ထုံးတွေကိုမျက်စင်မှအငြင်းတန်းပြည့်အောင်ဖြည့်ထားတတ်တယ်။ရာသီတရောက်ကူးဆက်ယောဂမဖြစ်အောင်လေတလိမ့်ဆန်ကူဆရာတို့ရဲ့စီစဉ်တဲ့ကာကွယ်စည်းတွေအားစည်းတွေကိုလည်းမလစ်လက်ရအောင်ထိုးပေးတယ်။အဲ့တော့ဒီလိုဒီလိုကျုပ်တို့ပေါ်ကောင်းတဲ့မိဘနှစ်ပါးပေါ်မှာကျုပ်တို့တွေတည်တတ်တာဆန်းလာဗျာပြောရင်လည်းကျုပ်တို့ညီကိုရဲ့ငယ်ဘဝအကြောင်းလေးကိုလည်းအမှတ်ရသေးတယ်တကယ်တော့ကျုပ်နဲ့ကျုပ်ညီငမိုးကတမီတဲ့ပေါက်တွေမဟုတ်ဘူးကျုပ်ကတော့အဖေရဲ့တမီမင်းတို့ဆိုတဲ့နွားမကြီးကနေမွေးလို့အဖေရဲ့သားရင်းလို့ပြောနိုင်တယ်ဒါပေမဲ့ညီလေးငမိုးကတော့သားရင်းမဟုတ်ဘူးမွေးစားသားလို့ပြောရမယ်အဖေပြောပုံရဆိုရင်တော့နွားတက်ယုံမှာပေါ်မဆက်ဆက်တနာလို့ဆိုပြီးတော့ဝင်လာခဲ့တာ။ဘာပဲဖြစ်ဖြစ်အဖေရဲ့စောင့်ရှောက်မှုအောက်မှာကျုပ်တို့ညီကိုနှစ်ဦးအိုပင်ကင်းစွာနဲ့ကြီးပြန်လာခဲ့တယ်။အရွယ်ရောက်လာတော့အဖေကကျုပ်တို့ကိုတဘိုးချစ်မိတယ်။အဲ့တော့ငါအတော့ကိုအဆင်မပြေဘူးဗျ။ဘယ်နဲ့ကျုပ်တို့ရဲ့ကိုယ်ပေါ်ကိုမမဲလုံးလုံးအရာကြီးထားတင်တာ။နှစ်ဖက်ဖောက်ပြီးသားဆိုတော့ကျုပ်တို့လည်းမယုံတာဘူးလေ။ညီကိုနှစ်ယောက်ဟန်ချက်မညီပဲနဲ့သူ့ဘက်ကိုချစ်ကန်လိုက်ကိုယ့်ဘက်ကိုတွန်းလိုက်နဲ့ကိုယ့်ရောက်ရာတွေကိုဖြစ်တာဒါပေမဲ့ရင်းနှီးပါများလာတော့တဖြည်းဖြည်းနဲ့အဆင်ပြေသွားတယ်ကျုပ်တို့အရွယ်ရောက်လာရင်ပဲအနားယူသွားတဲ့နွားဦးကြီးတာရှိရဲ့တာဝန်ကိုကျုပ်တို့ညီကိုစတင်ပြီးတော့ထမ်းဆောင်ခဲ့တယ်လုပ်ငန်းနဲ့ရင်းပါလာတဲ့မြောက်ခိုင်းနှွားတွေတက်အတဲ့ပညာတွေကိုကလေးဆန်အတိနဲ့ပဲမှတ်သားတမျောက်ခဲ့တယ်ကျုပ်တို့ညီကိုကတဘိုးကိုပတ်မရွေးဘူးတိုက်တဲ့ဘက်ထားလို့ရတယ်တိုင်ကနေရမလားအလှဲကနေရမလားဖြစ်တယ်လေထုံတဲ့အခါမှာတော့
အဖေအသုံးပြုမဲ့ထုံကိုကြည့်ပြီးတော့ထေခွဲမဲ့ထုံ၆တွားစိမ့်မဲ့ထုံဆိုပြီးတော့ခွဲချပြီးတည်တယ်။အဖေရဲ့လေကစေကကြဲတဲ့မိုးကြားလို့ထဲထိုးပြီးခေဆိုရင်တော့နည်းနည်းတော့အားဆက်ရတယ်။အေကားဝက်ကြဲတဲ့လက်ကော်ကြီးတွေကိုလက်ရည်တပတ်ချင်းပတ်ပြီးတော့ထဲချောင်းမဟောင်လို့လေးလေးမှမှန်ယုံပြရတယ်။အဲ့လိုထဲထိုးပြီးရင်တော့၆တွားထုံနဲ့ထဲဘက်တွေကြည့်အောင်ထပ်ပြီးဆက်ရတယ်။၆တွားနဲ့ဆက်ရင်တတော်ကိုသိထားတယ်။ထဲထိုးသလိုဆက်ဝိုင်းပုံမဟုတ်ဘဲနဲ့လေကွင်း၄ဘက်၄နံကို၄တောင်ဖြတ်ပြီးတော့တမန်ညက်အောင်ထုံပြရတာ။အဖေပြောတဲ့အကြောင်းပြတာကတော့ခုံကြီးတင်ကန်းပေါ်မှာချွေရိုးပေါထားတဲ့ကွက်လို့ပြောရတယ်။အာကြီးဆွဲတန်တဲ့ကျွတ်တို့ညီကိုရဲ့လောကအဖေကိုသူများလည်းမပြီးခင်ပြီးစီခဲ့တယ်။လဲပြီးသွားရင်တော့ကျွတ်တို့ညီကိုအနာရတယ်။စားလိုက်အိတ်လိုက်နဲ့စူဖြိုးကျင်တိုင်းစူဖြိုးနေတာ။နွားအားလိုတခြားလက်သမားတွေကအငှားထုံပေါ်ကလန်းလာပြီမဲ့အဖေကလက်မခံဘူးလက်ခံရင်လည်းကျုပ်တို့ကအစင်းနဲ့မှာကျုပ်တို့ဖို့ကလောက်ဘလောက်ပဲလုံးရပါစေမိုးချုပ်လို့အဖေတင်းကုန်မှာအဖေကျွေးတဲ့အစာကိုနတ်မအောင်စားနေရရင်မိုးလင်းလို့အလုံးမသွားခင်အမေရွတ်တဲ့မြေတားတော့ခနာတော့တရားလေးတွေကိုကြားခွင့်ရနေရင်ကျေနပ်နေပြီဒီလိုနဲ့မိသားစုတွေအတူနေရင်လည်းရုန်းကန်လာတာကျုပ်တို့ညီအကိုတွေအသက်16နှစ်တောင်ဆုံးခဲ့ပြီလူတက်တန်အရဆိုရင်တော့လူပြိုအပြိုဝင်စားရွယ်ဆုံးပြောနိုင်ပေမဲ့ကျွတ်တို့အတွက်အကြပိုင်းကိုရောက်လာတဲ့နွားအိုကြီးတွေဖြစ်နေဖြစ်စာပြူလာတယ်။အရင်တော့ကလို့တန်တန်မြမြမဟုတ်တော့ပဲနဲ့စိတ်ဆောင်နိုင်ကိုမလိုက်နိုင်ဖြစ်ရတယ်။ကိုယ့်ကိုယ်လည်းအားမရတော့ဘူး။အရင်ကလေတစ်ကွက်ကိုမနာတန်းထွန်နိုင်တဲ့ကျွတ်တို့ညီကောလေတစ်ကွက်မကြိုးခင်မှာမောတက်လာပြီးအသက်တအားရှိလိုက်တိုင်းပါဇက်ကထွက်ချလာတဲ့အမြောက်ဖြူဖြူတွေကိုအဖေမမြင်အောင်ရှာနဲ့တစ်ချက်သိမ်းပြီးတော့မန်တင်ခဲ့ရတယ်။အဖေမဲအကင်းပါတဲ့ဖေကကျွတ်တို့မောတိုင်းအနာပေးပြီးတော့ညညတတခိုင်းနေအဲ့လိုကြပြန်တော့ကျွတ်တို့လုံအားကိုပြန်တွေးပြီးတော့အဖေအတွက်စိတ်မကောင်းဖြစ်ရပြန်တယ်ဒီလိုနဲ့ဖေကမားကအလုံးလုံးပြီးတော့တနေ့မနက်မှာလဲထုံနေတော့ညီလေးငမိုးဒူးထောက်ခဲကြသွားတယ်ဟာတာတာလေးငမိုးဘာဖြစ်တာလဲအဖေကငတိုးဖြစ်ကိုကြည့်ပြီးတော့ဖမောကစင်းပြီးငတိုးကိုတဘိုးချွတ်လိုက်တယ်ဟာတားလေခွာမလေးသူတွေထွက်နေပါလားဟင်ငမိုးတားပါစက်တွေကသူတွေဟာရှားတစ်ခုလုံးကလည်းအတန်ဒီလန်နေပါလားဖယားဖယားခွာနာရှားနာဆိုတာများလားတားလေအားတင်းမိထားလိုက်အိမ်ပြန်ကြမယ်အိမ်ရောက်မှပဲဆရာလှဆိုးကိုခေါ်ပြီးပြမယ်ကဲကဲကဲငါတို့လည်းပြန်လိုက်ခဲ့ထွန်းတွေဒီတိုင်းထားခဲ့မယ်ဖယားဖယားငါတားလေးဘာမှမဖြစ်ပါစေနဲ့အင်ကိုပြန်ရောက်တော့ငတိုးတကောင်တင်းကုတ်ထဲမှာတော်တော်လှဲနေတယ်။တီကူဆရာလာကြည့်ပြီးတော့ယောဂါကိုစစ်စစ်တယ်။ဆေးတွေထိုးပေးတယ်။ပြီးတော့အဖေနဲ့အခြေတင်စကားပြောတဲ့ကိုကြားလိုက်ရတယ်။ဦးကျော်ခမားနွားကယောဂါရင်းနေပြီ။နအိုးဆိုတော့ပို့ဆိုတယ်။အားစေးတော့ထိုးပေးထားတယ်။ဒါပေမဲ့ယောဂါကနောက်ဆက်မှန်မထင်ဘူး။ဒီယောဂါဆိုတာကူးဆက်တက်တယ်။အကောင်ဆုံးကတော့မသေးခင်အမဲရုံကိုသာရောင်းလိုက်ပါတည်ရင်ဈေးရမှာမဟုတ်ဘူးဘာကွာလှဆိုမင်းစကားကိုဒီမာရင်ရက်ကွာငါဆိုတဲ့ကောင်ကကို့နွားကိုအမဲရုံရောင်းရမှာထမင်းစားမယ်ကောင်မဟုတ်ဘူးကွာရှာပေါ်မျက်ပေါင်ပေါက်ပါစေငါသားတွေရဲ့နောက်ဆုံးချိန်ကငါလက်ပေါ်မှာပဲဖြစ်ရမယ်တည်ရင်တော့မှငါလက်နဲ့ပဲမြှောက်မှာကွာမှတ်ထားဟုတ်ဟုတ်ကဲ့ပါဦးဦးရဲ့စိတ်ကိုမသိလို့ပြောမိတာပါတောက်မှတ်ပါတယ်ကျွန်တော်ဟာဦးကိုတခြားလေသမားတွေလို့ထင်လို့ပါ။ဦးရဲ့ဦးရဲ့သခင်မိဘပိသားတဲ့စိတ်ဓာတ်ကိုအယံလေးစားပါရယ်။အေးရကွာတလက်စားနေနဲ့ငါသားကြီးငတိုးကိုပါကာကွယ်စစ်လေးထိုးပေးခဲ့ကွာ။ဟုတ်ကဲ့ပါ။လိုအပ်တာတွေအကုန်လုံးကိုလုပ်ပေးခဲ့ပါမယ်။အကြောင်းဖြစ်ရင်လည်းအချိန်မရွေးလာခေါ်ပါဦး။အေးကွာကျေးဇူးပါမောင်လှဆိုး။ဦးတို့မှာရေးကြောင်းဆိုရင်တော့မင်းကိုပဲအားကိုးစရာရှိတာ။ဒီစကားမျိုးကိုအဖေနှုတ်ကကြားနေရတော့အဖေကိုကြည်ညိုလွန်းလို့မျက်ရည်တောင်ကြားမိတယ်။အဖေရင်းဘသူမှတိတ်ခွင့်မရှိတဲ့ကျုပ်တို့လိမ့်ဆန်နှကောင်တွက်ကတော့အဖေကစစ်မှန်တဲ့ဖခင်တူပါ။ဒီလိုနဲ့သုံးရက်ကြာပြီးတဲ့မနက်မှာညီလေးငမိုးတယောက်ကျုပ်အပါဝင်မိသားစုကိုနှောက်မဆက်ပဲနဲ့ဘဝတစ်ပါးကိုတိတ်တဆိတ်ထွက်သွားတယ်။အဖေရောမိပါမျက်ရည်တဆန်ဆန်နဲ့ညီလေးရဲ့ရုပ်လောင်းကိုလည်ကွင်းထိတ်မှမြှောက်နှံလိုက်ကြတယ်။ညီလေးကိုရည်စိုးပြီးတော့အိမ်မှာတန်ခါပင့်နေဆုံးကတဲ့ရေစက်ချအမြောက်ဝင်းတွေကို
မိဘပြီးသွားတာနဲ့ပြုတော့ပေးခဲ့တယ်။ညီလေးတိမ်မသွားပြီးတဲ့နောက်လာမယ့်မိုးမှခိုင်ဖို့အတွက်နှပြိုတကောင်ကိုအဖေဝယ်လိုက်တယ်။ကဲ၊ငါကြီးငါတို့ငါမိုးနေရာမှာခိုင်ဖို့အတွက်နှပြိုတကောင်အဖေဝယ်လာတယ်။ပညာတော့နဲတယ်ကွာ။အဲ့တော့ငါသားကပဲသူ့ကိုထိန်ချောင်ပြီးတော့အထာကြောင့်တင်လိုက်ကွာ။ငါသားကြီးအသက်ကြီးနေပြီ။မခိုင်းသင့်တော့ဘူးဆိုတာအဖေသိတယ်။ဒါပေမဲ့တပြိုင်နက်ထဲမှာနှစ်ကောင်ဝယ်ဖို့ကြတော့အဖေလည်းမတက်နိုင်ဘူး။ဒါကြောင့်ဒီတမိုးတော်တီးခံပြီးတော့အဖေကိုကိုညီအောင်ကွာ။မိုးကျွတ်တာနဲ့ငါသားကြီးကိုရာတပ်ပံအနာပေးပါမယ်။အော်အဖေရဲ့စိတ်ချပါ။အဖေလက်ကိုလှုပ်ပြီးတော့ထွန်တော်အောက်မှာတီးခဲ့မယ်ဆိုရင်လေအဖေသားငါတို့ကပြုံးပြုံးနဲ့တီးမှာပါ။နောက်ဆုံးထွက်တဲ့အထိငါတို့တစ်ခေါက်အဖေတို့နဲ့ကျေးဇူးဆက်ပေးနေအောင်ပါပါ။မိုးကျခဲ့ပြီ။ဟာမိုးလိုက်တာ။ကျောက်ရဲ့ဒူတွေတဆက်ဆက်တုံနေပြီခြေထောက်ချလိုက်တိုင်းမျက်ဝင်သွားတဲ့နော်ကြွန်သွားတဲ့ခြေထောက်ကိုပြန်နှုတ်ဖို့တောင်မနှဲကိုအားဆိုင်နေရတယ်။နှုတ်စဉ်ကကဒဲတကွထွန်တိုင်းအသက်ပြင်းပြင်းမရှူတဲ့ငတို့ကအခုတော့အားချက်ဆိုင်တိုင်းလက်ချောင်းထဲမှာအမြုပ်တစ်စီနဲ့အန်နေရပြီ။ကျောက်ရဲ့အဖြစ်ကိုကြည့်ပြီးတော့ထွန်တုံးပေါ်ကအဖေတယောက်စိတ်မကောင်းဖြစ်နေတာအမှန်။တစ်ဖက်ကနှပြိုကိုထိရတာကတကြောင်ထွန်ရေးမချွတ်မှကိုဂယူးဆိုင်တာကတကြောင်ကြောင့်စိတ်ရောကိုယ်ပါအတော့ကိုလေးလံနေရတယ်။ကြည့်စေတော့အဖေခိုင်းထားတဲ့လုံမလားနောက်ဆုံးထွက်တဲ့အထိလှုပ်ပေးတော့ပါမယ်ဖေဒီလိုနဲ့ဆေအေကကျတဲ့အဖေရဲ့လက်ကကြီးကညောင်ဆိုတဲ့ကောက်ပင်နဲ့တူထွန်းထွန်းပိတ်ချင်ရောက်လာတယ်ဒီလိုနဲ့ကျုပ်ထန်းဆောင်ခဲ့တဲ့နောက်ဆုံးတော်ဝင်ကိုထန်းဆောင်ပိတ်ချင်မှာတော့အဖေကကျုပ်ရဲ့ဂျူနဘက်ကိုတဝက်တတိကနေဖြတ်လိုက်တယ်အတိပဲကတော့အလောက်ကနေရာတပ်ပံနားခွင့်ပေးလိုက်ပြီဆိုတဲ့သဘောနှစ်ဖာကျိုးတွေကစဖြုတ်တယ်အဖေးရဲ့တင်းငုံထင်မှသာမကဘူးဘလို့နေရာကိုမဆိုလွတ်လွတ်လပ်သွားတာနေထိုင်ခွင့်ရတယ်ဘသူမှကျုပ်ကိုဖမ်းဆီးခိုင်းခွင့်ခိုင်းစေခွင့်မရှိဘူးဒါပေမဲ့ကျုပ်ကတော့အဖေးနားမှာပဲနေတယ်အဖေးလှုပ်သွားရင်လည်းလက်သေးကိုလိုက်တယ်ပြီးရင်အဖေးနဲ့အိမ်ပြန်တယ်ဟိုဟိုတတီမသွားတတ်ဘူးစဘာပေါ်ချင်ရောက်တော့အဖေကနှပြိုတကောင်ထပ်ပြီးဝယ်တယ်။စပားကလည်းထွက်ဈေးကလည်းကောင်းဆိုတော့အဖေတို့အတော့ကိုအဆင်ပြေသွားတယ်။ဒါကြောင့်မိုးမကြခင်မှာတဲ့အိမ်ဆောက်ဖို့အတွက်အဖေစီစဉ်နေ။မေစိန်ကြောင်းလေးကမောင်ကျော်ဒုအပ်ထားတဲ့တစ်တွေကြပြီတဲ့။နှက်ပြန်တပတ်ခါလောက်တစ်ဝိုင်းကိုသွားရမယ်။ဟုတ်ကဲ့ကမောင်ကျော်။ဒါပေမဲ့အခုရက်ထဲမှာမိုးလေဝသားကမှန်ဘူးကွာ။ဒါနဲ့သွားတဲ့ရမှာက9မိုင်လောက်ရှိတယ်။ပြီးတော့တော်လန်ခီခြေခင်းလန်ခင်းတာမသွားပါလားတော်စင်ပြောတာမှန်နေတကူလားဆိုရတယ်မလို့တကြံလက်စိမိုးကနေရာကွက်ချရွာနေတယ်အနောက်ရိုးမမတစ်သွားတရားမမလို့တောင်ပေါက်လန်းတွေချိုးတွေကိုဖျက်ပြီးသွားမယ်ရွာနဲ့တောင်ကြီးကတမိုင်လောက်ပဲဝေးတယ်ဒါပေမဲ့တစ်ဝိုင်းကိုရောက်ဖို့တောင်နှလုံးကိုကျော်ပြီးတော့လေးမိုင်ကြီးကဆက်ရမယ်အဓိကသတိထားမယ့်နေရာကရွာနဲ့တောင်ကြီးကြားမှာကန့်လန့်ခံနေတယ်ကြမ်းမလို့ချောင်းမယ်တောင်ကြရေးဆင်းလာပါကအာကြည့်ပြီးတော့လင်မြန်နေဆိုတော့ကြားတကောင်တော့တော့အောင်မဖြစ်နိုင်ဘူးဒါကြောင့်အခုလိုမိုးလီမမှန်တဲ့ချိန်မှာချောင်းကိုဖြတ်ကြရမယ်လဲသမားတွေကိုအတော့ကိုသတိထားရင်ထားပါတော့ကွာဆက်ချောင်းလေးကိုပြန်ဆက်မယ်မတော်လို့မရဘူးမယ်စိတ်လဲသမားရှိတော့အိမ်ကိုတွန်းဆောက်ရမှာအဆင်စီပြီးရင်တော့အခင်းနေခင်မှာဒါကြောင့်သွားမှာဖြစ်ပါဒါဆိုလေတတိယဝိရိယတော့ထားပါတော့အခုရက်ထင်မှာကျမစိတ်တွေလေးနေနေရှင်ပြပါကွာသွားမှာကငါတစည်းတည်းမဟုတ်ဘူးထုံးမမိုးရဲ့လက်ကိုပါအခုခေါ်ထားတယ်မယ်စိဒီလန်တီကီကငါသွားနေကြပါအဖေနဲ့မိပြောတာကိုနားထောင်ပြီးတော့အဖေကိုကျွန်တော်စိုးရင်မိတယ်နှအိုကြီးမလို့အဖေသွားမဲ့ကီကိုမလိုက်နိုင်တဲ့ကိုယ့်အဖြစ်ကိုလည်းစိတ်မကောင်းဖြစ်ရတယ်အဖေတယောက်ဘာမှမဖြစ်ပါစေနဲ့အဲဒီကကျွန်ုပ်ဘဝရဲ့နောက်ဆုံးရလို့ဆိုရင်လည်းမမှားဘူးအဒီမနက်မှာအဖေလှည့်ထွက်တော့အဖေကိုကြည့်ပြီးတော့ဝမ်းနည်းတယ်လို့ခံစားရတယ်ဖြစ်လာရင်အဖေကိုမသွားစေချင်ဘူးကျုပ်တို့တိရစ္ဆာန်တွေဆိုတာရှေ့မှာကြိုဖြစ်လာမဲ့တိတ်နမိတ်ကိုလူတွေထပ်ပို့ပြီးတော့တိတက်ကြတယ်အဖေလှည့်ထွက်သွားတော့အဖေရဲ့ကိုယ်မှာအယောင်တွေထပ်နေတာမိကိုလိုညုံမမှန်းအယောင်တွေကအဖေနဲ့အတူကပ်ပါသွားတာကိုမြင်ရတယ်တခင်ကိုစိတ်မချတဲ့စိတ်နဲ့နှအိုကြီးတနေ့လုံး
အစာမစားဘဲနဲ့ရွာပြင်ထွက်ပြီးအဖေရဲ့အပြန်လမ်းကိုညွန်နေကြတယ်။အဲဒီချိန်မှာပဲညနေပိုင်းမှာပြင်းပြင်းထန်ထန်ရွာချလိုက်တဲ့မိုးရိုးတွေကြောင့်အနောက်ရုံးမတစ်ခုလုံးတော်တော်ခါသွားတယ်။ကျုပ်ရဲ့အမြင်အာရုံထဲမှာတောင်ပေါ်မှာတလဟောစီးကျလာတဲ့တောင်ကြီးနဲ့တူတစ်ပင်ကြီးငယ်တွေပြိုဆင်းလာတယ်။ဒါဆိုအဖေတို့လွတ်ပါမလား။အဖေများတစ်ခုဖြစ်ခဲ့ရင်ဖေဖေကျွန်တော်ရဲ့သူတွေအရန်ဆုပ်ပတ်ပြီးတော့တောင်ကြီးစီကိုပြေးတယ်။မိုးရွာမှာခဏခဏချော်လေးနေကြုံချက်ချင်းပြန်ထပြီးတော့အဖေပြန်လာမဲ့လမ်းတိုင်းပြေးသွားခဲ့ရ။ကြားမလို့ချောင်းနှခန်းကိုရောက်လာတယ်။ဟဲ့ဟဲ့ရုံးရတာကွာတောင်ကြီးလာတော့မယ်။ဟင်ရေမရှိတဲ့ချောင်းလေးကောင်မှာတစ်အပြည့်တင်ထားတဲ့အဖေတို့လှမ်းနေစီ။ဝင်နေများပြီးတော့ခီးချမ်းနှင်လာရတာကြောင့်နွားနှချင်းလုံးမောခိုင်းနေပြီ။အဲ့ချိန်မှာပဲဟာထုံမွေရေလာနေပြီကွာမလို့တော့ဘူးနွားတွေကိုဖြုတ်ပြေးကြမယ်ဖိတ်ကောင်တွေကမ်းမော့ကိုပြေးတက်တော့ထုံမွေနဲ့နွားလေးကောင်ကအရင်ဆုံးပြေးတက်တယ်အဖေကနောက်ကလိုက်လာတယ်ဒါပေမဲ့အသက်ကြီးနေတဲ့အဖေကိုတောင်ကြီးလက်ကနေလုံးမမထင်ဘူးအဖေကိုအရန်စိတ်ပို့ပြီးတော့ကျောက်ကအာကောင်ချစ်ပြီးတော့ပေါ်လိုက်တယ်ဟာဦးလေးမောင်ကျော်ရေထဲကိုပါသွားပြီကဲကြပါအောင်ဟင်အဖေရေထဲပေါသွားပြီ။ကျုပ်တကောင်လုံးရှိတဲ့များအားကိုစုပြီးတော့ချောင်းထဲမှာမျောပါသွားတဲ့အဖေနောက်ကိုကမ်းပေါ်ကနေပြေးလိုက်တယ်။နောက်ဆုံးရုံးကန်ခြင်းမို့လားသခင်စောနဲ့ချောင်းလာမသိဘူး။ကျုပ်ရဲ့ခြေလက်တွေအရန်ကိုပေါ်ပါပြီးတော့မြားတစ်စင်းလုံးလေကိုခွာပြီးတော့အဖေနောက်ကိုပြေးလိုက်တယ်။ဒီတိုင်းဆိုမိမှမဟုတ်ဘူး။ချောင်းခွေကိုတောင်းဖြတ်ပြေးပြီးတော့ရှေ့ကနေကြိုးဆောင်နေမှာဖြစ်မယ်။တွေ့ပြီကွာဟာမတိုးတဲ့ဟေ့အရှင်ပြင်းပြင်းထိုးဆင်းနေတဲ့ချောင်းလေးကိုခုံချပြီးတော့အဖေကိုစီးဆောင်နေလိုက်တယ်။ဟင်တာကြီးငါတို့ရေထဲမှာမြုပ်ချီပေါ်ချီဖြစ်တဲ့အဖေကိုကျုပ်ရဲ့ဥကြုံတုံတုံကြီးနဲ့ကတော်ထားလိုက်ရာတတိကောင်းတဲ့ဖေကကျုပ်ဥကြုံကိုဖမ်းဆုပ်ထားလိုက်တယ်။အဲနောက်ကြံရှိတဲ့နောက်ဆုံးအားကိုညှစ်ထုတ်ပြီးတော့ကန်းဆက်ဘက်ကိုထိုးပို့လိုက်တယ်။အားတစ်ချက်ဆက်လိုက်တိုင်းကျုပ်ယုံဝါကိုပစိမ့်နဲ့တစ်ချက်တစ်ချက်ထိုးခင်ရတယ်လို့နေငနေဖြစ်သွားတယ်။သာတော့အရေးကြီးတာကအဖေရဲ့အသက်ပဲ။ရုံစံကတူမင်းမဲအဖေအတွက်ဆိုအသက်သေးခံဝင်နေဆိုအဲ့လိုဟန်ကိုဖို့မှန်ပြောပြီးတော့ယုံလိုက်တာ။သူ့ရဲ့ခြေထောက်ကချောင်းချမ်းမြင့်ကိုထိမိသွားတယ်။ဟုတ်ပြီ။ကန်းကိုရောက်တော့မယ်။အရင်တော့ကအဖေလည်းမှာခြေကန်ယုံခဲ့တယ်လို့ချောင်းချမ်းမြင့်ကိုကန်ပြီးတော့ခါကိုတအားဆန်းထုတ်တဲ့ခါဟာရောက်ပြီ။ကန်းကိုရောက်ပြီ။ငါမသေးဘူး။ငါမသေးတော့ဘူး။ตาจีအဖေตาจีအဖေตาจีအဖေကိုခဲလိုက်တာကျေးဇူးကြည့်လိုက်တဲ့ငါသားမွေးရဆိုနဲ့တဲ့ငါသားตาจีကလေးကွာအပေါ်ရအောင်ရုံတက်တော့နောက်ဆုံးမှာတော့ตาဖတ်နှစ်ယောက်လုံးကုန်းဘော်ကိုချူချူမောမောပဲရောက်ရှိလာတယ်ကုန်းဘော်ကိုရောက်တော့အဖေကကျုပ်ကိုဖတ်ပြီးတော့ဒီဥတရားနန်းနေตาจีကျေးဇူးကြည့်လိုက်တာကွာအဖေမှာငါသားပေးတဲ့အသက်ပဲရှိတော့တယ်ထထထပြေလို့ပြန်ရအောင်မင်းအမေအခုလောက်ဆိုရင်တော့အရန်ကိုစိတ်ပူနေမှာဟာတာကြီးသူ့တွေအနေပါလားဖခင်ဖခင်ကျုပ်ဝမ်းထဲကပြုတ်တက်လာတဲ့သူတွေကကျုပ်ပစက်ကတဆင့်တလဟောပန်းထွက်ပြီးတော့မျက်စိတွေပြောင်းဝေးလာတယ်ကျုပ်တီးလိုက်ပြီးဒါကျုပ်ရဲ့နောက်ဆုံးချိန်မှာကျုပ်ပြေပြောပါတယ်ဖေနောက်ဆုံးချိန်ထိအဖေကိုကျေးဇူးဆက်ခွင့်ရခဲ့တယ်ဟိုကိုမောင်ကျော်ချင်းမသေးဘူးနော်ဝမ်းတားလိုက်တာတော့ဟဲ့ငါတို့ကဘလို့ဖြစ်ပြီးတော့ဒီကိုရောက်နေတာလဲဟင်သူတွေလည်းအန်နေပါလားဘလို့ဖြစ်တာလဲငါဘလို့ပြောရမှန်းတော့မသိတော့ဘူးကွာငါအခုတော့အသက်ရှင်ဝင်ရတာငါတို့ကယ်လို့ကွာငါသားကြီးကယ်လို့ကွာအခုငါသားကြီးဖြစ်ကိုကြည့်ပါအောင်ကွာဟာအဖေရဲ့စုံနေကြည့်ကိုတဲ့တန်တူအမေရဲ့ရှိုက်တဲ့တဲ့ကိုပါကြားလိုက်ရတယ်အရင်နောက်မှာတော့မနဲ့မိုးရိုင်းနိုင်ကြုံနာမှရွတ်နေကြအမေရွတ်တဲ့ပိရိတရားတွေကိုအမေကရုပ်ပေးတယ်။အဲ့ဒီတရားတဲ့တွေကိုအာယုံပြုတ်ပြီးတော့ကျုပ်ရဲ့နောက်ဆုံးထွက်သက်ကိုညင်ညင်တသားနဲ့မှောက်ထုတ်လိုက်ပါတယ်။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးပြီးဆုံးပါပြီ။နားထောင်သမီးဆွေများလည်းကိုယ်စိတ်နှစ်ဖြာချမ်းသာကြံတာတော်မူကြပါသည်ခင်ဗျာ။